မင်္ဂလာပါရှင်။နိုဝင်ဘာလ12ရက်နေ့အတွက်မိုးလေဝသခန့်မှန်းချက်တွေကိုတင်ဆက်ပေးပါမယ်ရှင်။နိုဝင်ဘာလ12ရက်နေ့မနက် 6:15 မိနစ်အချိန်တိုင်းထွားချက်တွေရမြန်မာနိုင်ငံတောင်ပိုင်းနဲ့ကပလီပင်လယ်ပြင်တောင်ပိုင်းကိုတိုးဝင်လာနေတဲ့အရှိလေဝင်လိုင်းကတော့ပုံမအားကောင်းလာပြီးမုန်တိုင်းဖြစ်လာဖို့12ရာခိုင်နှုန်းလောက်တည်ထောင်မှုရှိနေပါတယ်။မုန်တိုင်းဖြစ်ဖို့အလားအလာတွေလည်းပိုပြီးပြနေပါတယ်။NASA အနေနဲ့ဒီလေဖီယာနဲ့ရဝုန်းကို 99W လို့ကြေညာထားပြီးပါပြီ။မုန်တိုင်းငယ်တစ်ခုဖြစ်လာနိုင်ပါတယ်။မုန်တိုင်းဖြစ်လာခဲ့မယ်ဆိုရင်လည်းမြန်မာနိုင်ငံကိုမဝင်မဲနဲ့အိန္ဒိယအရှေ့တောင်ဘက်ကမ်းခြေကိုသာဖြတ်တန်းသွားဖို့အလားအလာတွေများနေပါရှင့်။နိုမာလာ73ရက်နေ့အတွက်မြန်မာပင်လယ်ပြင်ခြေနေခမ်းမန်းချက်နေနေရတော့မြန်မာကင်မရာရှောင်းနဲ့ကမ်းလွန်ပင်လယ်ပြင်မှာလှိုင်းတင်တဲ့ရှိနေပါတယ်။ရခိုင်ကင်မရာရှောင်းနဲ့ကမ်းလွန်ပင်လယ်ပြင်မှာလှိုင်းမြင်ရတော့တပင်းကနေနှစ်ပေးလောက်မြင့်တက်နိုင်ပါတယ်။မြဝကျမော်နဲ့မွန်ကင်မရာရှောင်းနဲ့ကမ်းလွန်ပင်လယ်ပြင်မှာလှိုင်းမြင်ရတော့၃ပေရနဲ့၄ပေလောက်မြင့်တက်နိုင်ပြီးတော့တနင်္လာကန်ရန်ရှောင်းနဲ့ကန်လွန်ပင်လေးပြင်မှာလှိုင်းမြင်ရ၄ပေရနဲ့၅ပေလောက်မြင့်တက်နိုင်ပါရှင်။လီတိုက်ခန့်နိုင်မှုခမန်းချက်နည်းရတော့ရခိုင်ကန်ရန်နဲ့ကန်လွန်ပင်လေးပြင်မှာတနအယော၁၀မိုင်ရနဲ့၁၂မိုင်လီတိုက်ခန့်နိုင်ပါတယ်။မြို့ဝကျမော်နဲ့မွန်ကန်ရန်ရှောင်းမှာတနအယော၁၂မိုင်ရနဲ့၁၅မိုင်ထိတိုက်ခန့်နိုင်ပြီးတော့တနင်္လာကန်ရန်ရှောင်းမှာတော့တနအယော၁၅မိုင်ရနဲ့မိုင်၃၀လောက်ထိတိုက်ခန့်နိုင်ပါရှင်။နိုဝင်ဘာလ23ရက်နေ့အတွက်မိုးရွာသွန်းနိုင်မှုခမန်းချန်နေနေရတော့ကင်အားပြည်နယ်အေရီတိုင်းနဲ့မွန်ပြည်နယ်တို့မှာနေရာကွက်ကြောင့်မိုးရွာသွန်းနိုင်ပါတယ်။ကျန်းတပြည်လုံးမှာတော့အများဖြင့်သားနိုင်ပါရှင်။မြို့တော်ရည်ရဲ့မိုးလေဝသခမန်းချန်နေနေရတော့ညပြောနဲ့ညတိုင်းမှာအမြင့်ဆုံးမှုချိန်32ဒီဂရီစင်တီဂရိတ်အနည်းဆုံးမှုချိန်23ဒီဂရီစင်တီဂရိတ်လောက်ရှိနေပါတယ်။နေရာကွက်ကြောင့်မိုးရွာသွန်းနိုင်ပါတယ်။မိုးရွာဖို့တည်ထောင်မှုကတော့60ရာခိုင်နှုန်းလောက်ရှိနေပါတယ်။ရန်ကုန်မြို့နယ်ညတိုင်းမှာအမြင့်ဆုံးမှုချိန်က35ဒီဂရီစင်တီဂရိတ်အနည်းဆုံးမှုချိန်24ဒီဂရီစင်တီဂရိတ်လောက်ရှိနေပါတယ်။တိမ်သွန်းတဲ့ဖြစ်ထွန်းနိုင်ပြီးတော့မိုးရွာဖို့တည်ထောင်မှုက30ရာခိုင်နှုန်းကသာရှိနေပါတယ်။မန္တလေးမြို့နယ်ညတိုင်းမှာအမြင့်ဆုံးမှုချိန်က33ဒီဂရီစင်တီဂရိတ်အနည်းဆုံးမှုချိန်24ဒီဂရီစင်တီဂရိတ်လောက်ရှိနေပါတယ်။တိမ်နှင်းငယ်ဖြစ်ထွန်းနေတယ်လို့ခန့်မှန်းထားပါရှင်။TVB မိုးလေဝသအစီအစဉ်ကိုဒီရှင်အားပေးကြအတွက်ကျေးဇူးထူးပဲတင်ရှိပါရှင်။ဆက်လက်ပြီးနေပြည်တော်ရှမ်းကောင်းမန္တလေးမြို့ရဲ့တပတ်တွင်းမိုးလေဝသခမန်းချက်တွေကိုလည်းထုံးလင်းတင်ဆက်ပေးသွားမှာဖြစ်ပါရှင်။